တယောက်ကြားဖြစ်သူကိုမန်ယူနိုက်တက်ကရောင်းချတော့မယ့်အပေါ်ပူဆွေးတော့ကရောက်နေတဲ့ပေါင်တန်း30လံကျယ်ပွင့်ရဲ့ဇနီးနေရာဒီပြောင်းရွှေ့ပိတ်ဖို့တလာဝင်းကျင်ပဲလိုတော့ပေမယ့်အရွန်ဝမ်ပန်ဆာကာ၊စကော့မတ်ဒိုမီနီ၊ခရစ်ရှန်အရီဆန်နဲ့ဗီတာလီနီအော်တို့ရဲ့အိုထရက်ဖို့အနာဂတ်ကတော့အခုအထိလက်ခဲတယ်လဲဖြစ်နေသေးပါပဲ။ဝမ်ပန်ဆာကာကဝစ်ဆန်ရောက်ဖို့နှိမ့်ဆက်နေတယ်လို့ဖူအန်ကလည်းဒိုမီနီကိုတတိယအကြိမ်မြောက်ကမ်းလှမ်းမှုလုပ်ထားပါရင်ဝမ်ပန်ဆာကာအရီဆန်တို့လိုပဲလင်းနီလော့ကလည်းမန်ယူတိုက်တဲ့နဲ့စာချုပ်တက်တန်း12လပဲကျန်ပါတော့နေ။ဒါကြောင့်လင်းနီလော့ဟာတူရကီမှာဖရက်မော်ရီဟိုတို့နဲ့ပြန်လည်ပူးပေါင်းနိုင်တယ်လို့လည်းသတင်းတွေထွက်ပေါ်နေပါရင်။ဒါပေမဲ့လင်းနီလော့ရဲ့လက်တွဲပေါ်မန်ချာနယ်စင်ကတော့သူယောက်ကြားဖြစ်သူမန်ယူနိုက်တက်ကနေထွက်ခွာရနိုင်တာကိုတွေးပြီးပူဆွေးတော့ကရောက်နေရတယ်လို့ဝန်ခံပြောကြားလာပါတယ်။နယ်စင်ကပေါ့ကတ်အစီအစဉ်တစ်ခုမှာကျမအင်္ဂလန်ကိုတကယ်ချစ်ပါတယ်။ဒီမာနီလာကခုဆိုရင်9နှစ်တောင်ရှိသွားပါပြီ။ဒါကြောင့်တကယ်အင်လိုဖြစ်နေပါပြီ။ဗီတာက9နှစ်စာချုပ်ချုပ်ထားလို့ကံကောင်းတာပါ။နှစ်တိုင်းမိတ်ဆွေတငယ်ချင်းတွေပြောင်းရွှေ့နေကြရပါတယ်။သူတို့နဲ့အတူခံစားရပါတယ်။အခုပဲအင်္ဂလန်မှာရှိနေတာပါ။ဘာဖြစ်မယ်ဆိုတာမသိတာကြောင့်ပူဆွေးတော့ကတွေစတင်ခံစားမိပါတယ်။ဘာဖြစ်မလဲဆိုတာဘယ်တော့မှမသိနိုင်ပါဘူးဆိုပြီးဝန်ခံပြောကြားသွားခဲ့ပါတယ်။ United ဟာ Bayern ဘဲအစွန်နောက်ခံလို့ Mazawari ကိုခေါ်ယူနိုင်ဖို့နှိမ့်ဆက်နေပြီးအလားတူပဲဒီလိကိုလည်းပြင်ပနေနဲ့ဆက်လက်သတ်မှတ်ထားစေဖြစ်ပါတယ်။ Mazawari ကိုဝမ်ဘန်ဆာကာနီယာအစားထိုးဖို့ခေါ်ယူတာဖြစ်နိုင်ပြီးဒီလိကိုသာဆက်ခေါ်ခဲ့မယ်ဆိုရင် Maguire နဲ့ Lenny Lloro ရဲ့ Old Trafford အနာဂတ်ကပုံမဝေဝါးသွားပါမယ်။ဒါပေမဲ့မကွာယာကရာသီကုန်ကန်ကြီးမှာခြေစွမ်းပြန်လဲတောက်ပလာတာကြောင့်နင်းနီလော့ကပဲရောင်းချခံရဖို့အလားအလာများနေပါတယ်။